Who's that imagine?离开嘛，开什么？奥数，五颜色龙王的甘纳，甘纳甘尼开罗巴那边来了，甘纳是奥数，大处所嘞，这个楼呢，你将来不，共产主义是楼里，后来大厦离开罗跑了。那崩嘞，那崩嘞，一体嘞，那嘛拆没成，崩嘞，那嘛吧。木颜色路嘛，这长颜色路呢，把乌嘎兰大路口嘞。布里达路啊，木颜色路啊，布里达。都那都在路里，我讲，布里达离开路口嘞。布里达个，比咱们进来。崩嘞，路标嘞，布路衣裳崩嘞。那西单嘞，路在四楼嘞，所以西单离开路口嘞。西单嘞，路在四楼嘞。西单个，比咱们进来，那崩嘞路标嘞嘛，西单那么难衣裳。布里达嘎要加西达嘎西，布里达嘎阿松那斯隆，阿松那斯隆就在对讲，如果阿松那斯隆，阿，嘎拉是吧？埃克拉路这边，嘎拉，松那有安达路东啊，帮来这个叫阿嘎兰达，布里达嘎阿松那斯隆没？谁打的阿松那斯隆没？多少布里达嘎崩嘞？崩嘞阿嘎兰达，布里达嘎崩嘞阿嘎兰达，谁打嘎那崩嘞阿嘎兰达？罗里嘛，达出嘞，比达嘛，达出罗亚提来，比达嘛，达出罗亚提，对。布鲁多变嘞，这边个培养，公路古巴嘞嘛，大叉提瓦，没路大呢，木叶石龙啊，大处呗，大处，你大处个，崩嘞，连接没成崩嘞没，对吧？这上面收嘞。乌干兰的，崩嘞乌干兰的，木岩石龙啊，大土呗，大土也知道吗？Subject is 六千年是六千年，对吧？地上啊，大土呢地。帮来路线段，搭车去玩嘛？实际嘛，明个路线来说，搭出呢，要呢十来嘛。搭出个皮呀，要个多的什么皮呀多的。搭出呢，对呢，帮人搭车去的，大家脑上皮在蹦上来。今年啊，个石龙地，俺来帮来帮啥啥来生，木岩石龙地啊，木岩石龙啊，大处。今年嘛，把他妈尾巴石龙，捏给俺地，捏给俺腰，大处呢，地呢，帮啥啥来干嘛？大啥片呢？把他妈阿罗哪里？大处呢，腰呢，帮啥来的干嘛？大啥罗皮的，大啥皮的？把他边，把那帮他来生，地不罗了。大叉罗个八大边境嘞，大叉个八大边境嘞是，都是话把那帮他嘞立不拢。大叉罗大叉个，
တထုနဲ့ယောနဲ့ပေါင်းထားတာတထုကတော့သူ့မူရင်းတိုင်းဖျားပါတော့ယောကဝိဘတ်တို့တီလို့တဲ့ဗျာတိဆိုရင်တိပေါ့ယောဆိုရင်တို့တီတတ်ထာတော့ဖျားတို့တီတတ်ထာဖျားတို့တီအဲဒီညမှာတိဆက်တယ်ဘာတိလဲဆိုအာလပနတိပေါ့အာလုတ်တိအာလုတ်တိကိုအိုလို့ဘာသာပြန်တယ်နော်ယောပေါ့အိုတို့လို့ဘာသာပြန်တယ်တထုနဲ့တိနဲ့ပေါင်းတဲ့ခါမှာတထတထဖြစ်သွားတယ်။ဘောတထတထအိုဖျားဘောတထအိုဖျားဘောတထအိုဖျားဘွန်တော်တထတော့အိုဖျားတို့အိုတို့ကဒီရောကနေဖွက်လာတထုကဖျားပဲတထုနဲ့ရောနဲ့ပေါင်းတော့ဘွန်တော်တထတော့တထအိုဖျားတို့တထုနဲ့အန်နဲ့ပေါင်းမယ်ပေါ့အန်တတုနဲ့ယောနဲ့ပေါင်းမယ်။အံယောဒီမှာတတုနဲ့နာနဲ့ပေါင်းတယ်ဒီမှာနာနဲ့ပေါင်းတယ်အဲဒီမှာကျတော့ဟိနဲ့ပေါင်းတယ်တတုနဲ့ဟိနဲ့ပေါင်းဒီမှာတပေါင်းတယ်ဒီမှာနံပေါင်းတယ်တတုနဲ့နံဒီမှာတတုနဲ့တမန်နဲ့ပေါင်းတယ်တထုတမတထုမတထရာတထုနာပြီးပါတယ်ဒါကြတော့တထုနဲ့ဟိနဲ့ပေါင်းတာဒါဆက်ထီမှာလည်းပဲတထုနဲ့တနဲ့ပေါင်းတယ်တထုနဲ့နံနဲ့ပေါင်းတယ်တတဝီမှာတထုနဲ့သမိန်နဲ့ပေါင်းတယ်အဲတထုကဖျားပဲသမိန်ကနှိုက်ပါအဲတထုသမိန်ဖျားနှိုက်ဒီသမိန်ကနေမိပြောင်းတော့တထုမိဖျားနှိုက်တတုနဲ့သမိန်နဲ့ပေါင်းတယ်တတ္တိဖြစ်သွားတယ်။ဖျားနှဲ့လို့ဘာသာပြန်တော့တတုနဲ့သူ့နဲ့ပေါင်းလိုက်တယ်တတုကဖျားပဲသူ့ကတို့နှိုက်ပါဖျားတို့နှိုက်အဲလိုမျိုးအဓိပ္ပာယ်ရတယ်ဗော။ပြီးမှဘယ်လိုပြောင်းလိုက်လဲဆိုတော့ပြောပြဒီစကားလုံးလေးကိုစဉ်းစားတဲ့အခါမှာငူရင်းကဘာလဲဝိဘတ်ကဘာလဲဒါလိုပေါင်းဆက်ပြီးတော့မှပြီးနေတဲ့ပုံစံကဒါဖတ်ထားရအောင်မြင်နေရတဲ့စလုံးအဲဘယ်လိုပြောင်းလဲတယ်ဆိုတာကိုဆက်ပြီးတော့စဉ်းစားတာငူရင်းကတတ်ထုနေသည့်ပြီးသွားတာကတတ်ထားဆိုရင်ဘယ်လိုများပြောင်းသွားတယ်လဲဒါလိုစဉ်းစားငူရင်းကတတ်ထုနေရောပေါ့ပြီးတဲ့ပုံစံကတတ်ထားရောတတ်ထားဘယ်လိုပြောင်းသွားတယ်လဲဒါလိုစဉ်းစားအခုတရားကိုဆိုကြည့်ရမလား live ဆိုตัทธาตัทธาตัทธาโอตัทธาตัทธาโอตัทธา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 ตัทธ
tatari tatara tatuna tatara tatuna tatarehi tatarebi tatuhi tatubi tatari yi tatari bi tatuhi tatubi tatu tatuno tatuta tatu tatuno tatuta tatarana tatana tatuna tatarana tatana tatuna tatu dhamma tatuma tatara tatuna tatu dhamma tatuma tatara tatuna tatarehi tatarebi tatuhi tatubi tatarehi tataribi tatuhi tatubi tatu tatuno tatuta tatu tatuno tatuta tatarana tatana tatuna tatarana tatana tatuna tatu dame tatumi tatari tatu dame
tatumi tatahi tatari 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 tu tatu tu tatari tu tatu tu ko lai san tatha tataro tatha tatha tataro tatha ko tatha tatha bondo tataro tatha ko tatha tatha bondo tataro tatha tataran tatong tataro tathari tataran tatong tataro tathari tathara tatuna tatharehi tatharebi tatuhi tatubi tathara tatuna tatharehi tathari tatharebi tatuhi tatubi tatu tatuno tatoda tatharanan tathanan tatunan tatu tatuno tatoda tatharanan tathanan tatunan tatu dhamma tatuma tathara tatuna tatharehi tatharebi tatuhi tatubi tatu dhamma tatuma tathara tatuna tatharehi tatharebi tatuhi tatubi tatu tatuno tatoda tatharanan tathanan tatunan tatu tatuno tatoda tatharanan tathanan tatunan tatu dhamme tatumi tatrari tatharetu tatudu tatu dhamme tatumi tatrari tatharetu tatudu tatha tatha tatharo tatha bho tatha tatha bondo tatharo tatha tatharan tatho tatharo tathari tathara tatha tatunan tatharehi tatharebi tatuhi tatubi tatu tatuno tathota tatharana tathana tatuna tatu dhamma tatuma tathara tatuna tatharehi tatharebi tatuhi tatubi tatu tatho tatuno tathota tatharana tathana tatuna tatu dhamme tatumi tatari tatharetu tatutu Muyama Tatu Yima Tachaume Palidra Akosana U Eri Uga ပါဠိတရာအခေါ်ဆိုရင်တော့အာပေါ့မြင်ရတာဆိုတော့ရေးချပေါ့တချောင်းငင်ကရေးချကိုပြောင်းတာရှိတယ်အဲဒီပုံစံနဲ့ဒီမှာတတ်ထုနဲ့တိနဲ့ပေါင်းဆက်လိုက်တယ်အဲတိရတော့ပြောင်းသွားတယ်တချောင်းငင်ကရေးချဖြစ်သွားတယ်အဲဒီနေရာလေးမှာဥက္ကဏ်ရေးချ
အဲ့တော့တတ်ထုဆိုတဲ့စလုံးကဖရာလေးရဆရာဆိုတဲ့အဓိပ္ပာယ်လေးရအဲ့တော့တတ်ထာဒေဝမနုဿာနံငါဆိုလို့ရှိရင်တတ်ထာဆရာဘုသူ့ရဲ့ဆရာလဲဆိုရင်ဒေဝမနုဿာနံဒေဝကနတ်ပြမာလေးပေါ့မနုဿာကလူနတ်ပြမာလူရဲ့ဆရာဆိုတော့အကုန်လုံးပေါင်းလိုက်တဲ့အခါကျတော့ဖယားနတ်ပြမာလူရဲ့ဆရာဖယားမူရင်းစလုံးကတတ်ထုပဲတတ်ထုတတ်ထာဆိုလို့ရှင်တိဆက်ထားတာပေါ့တထုကဥကနေမှာအာပြောင်းနေတိပြောက်သွားတယ်အဲတခါတခါကြရင်ဒီဥကအချောင်းငင်ကအဟုပြောင်းသွားတာလည်းရှိအဆိုရင်တော့ဟိုဒီမှာတထတထုကနေတထဖြစ်သွားတယ်ပေါ့တခါတခါကြရင်ဂရမကောစနောအာရပေါ့နော်မြင်ရတာကတော့ရေရှားနဲ့ရာကောက်ရေရှားနဲ့ရာကောက်ကိုပြောင်းသွားတယ်အဲ့တော့ဒီ၃မျိုးကိုမှတ်ထားအောင်ဒီဂိုင်းမှာဒီ၃မျိုးကိုမှတ်ထားလိုက်ကျန်တာတွေကရှေ့ကသင်ခဲ့တဲ့ပုံစံတိုင်းပဲပြောင်းသွားတာရှိတယ်အဲ့တော့ဒီမှာထူးခြားတာအဲ့၃မျိုးပေါ့နော်တခြားရင်ကရေရှားကိုပြောင်းနိုင်တယ်အဲဒီမှာပထမတတ်ထာမှာလို့တချောင်းငင်ကအဟုပြောင်းသွားနိုင်တယ်တတ်ထုကနေတတ်ထာဖြစ်တယ်တချောင်းငင်ကရေရှားပြောင်းရင်တော့တတ်ထုကနေတတ်ထာဖြစ်တယ်အဲတချောင်းငင်ကရေရှားနဲ့ရကောက်အာရကိုပြောင်းနေဆိုရင်တတ်ထာရဖြစ်တာတော်များများသူကတချောင်းငင်ကနေရေရှားရကောက်အာရကိုပြောင်းတာရှိတယ်အဲဒီမှာကြည့်လိုက်အကုန်ပုံစံနေမှာလိုက်ကြည့်လိုက်မယ်ဆိုရင်ဒီမှာတတ္ထာရဖြစ်နေတတ္ထုကနေမှတတ္ထာရဖြစ်သွားတယ်အလွယ်မှတ်မယ်ဆိုရင်တတ္ထုနဲ့တတ္ထာရဒီအတူတူပဲသူကမူရင်းပဲရှိသေးတယ်မူရင်းကနေပြောင်းလာပဲရှိသေးတယ်ဝိဘကမပြောင်းသေးဘူးတတ္ထုကနေတတ္ထာရဖြစ်တာဝိဘကရေရှားနဲ့အာရဖြစ်တာမို့ရေရှားကနေရေရှားနဲ့ရာကောက်ဖြစ်တာမို့တခြားငင်ကပဲရေရှားနဲ့ရာကောက်ဖြစ်တာဆိုဒီမှာတတ္ထာရဒါဆိုရင်နာဆုံးဘေးကတွေ့ထုံးတဲ့ရေရှားကတာလင်ရောကနေပြောင်းသွားတယ်တွေ့ထုံးတဲ့ရေရှားကရောကပြောင်းလာတယ်ဒါလို့မှတ်လို့ရတယ်အဲဒီမှာလည်းတထာရတထာရကောက်တထာရအဲရကောက်မှာရှိတဲ့တွေ့ထုံးတဲ့ရေရှားကရောကပြောင်းလာတယ်အဲလို့မှတ်လို့ရတယ်မူရင်းကတထုရှိတယ်နောက်တစ်ခုပြောင်းသွားရင်တထာရဖြစ်သွားနိုင်တယ်အဲတထာရဖြစ်သွားတာဝိပတ်နဲ့မဆိုင်သေးဘူးဝိပတ်ကပြောင်းသွားတာမဟုတ်တထာရကတထုကနေပြောင်းသွားတယ်ဆိုရင်ကျန်တဲ့ဟာကမှဝိပတ်ကနေပြောင်းလာတယ်လို့မှန်းလို့ရတယ်ဒီမှာတထာရံအန်ဆက်ထရာတထုကနေမှတထာရဖြစ်သွားတယ်ဥကနေအာရပြောင်းတယ်တထာရအဲ့ဒါဆိုရင်တရေတင်လေးကအန်ပဲကတ်ရေးလိုက်ရုံနဲ့ဒီမှာတထာရတွေ့ထုံးနဲ့ရေရှားဩကယောကပြောင်းလာတာပဲဒီမှာတထာရအဝိထုကဒီယောဂပြောင်းလာပုရိတံပုရိတေဆိုတာမျိုးပေါ့နော်ပုရိတပုရိတာဒီကိစ္စမှာပုရိတံယောက်ျားကိုပုရိတေယောက်ျားတို့ကိုဆိုတာတထာရကဖျားပင်ယောဂနေအောပြောင်းရင်တထာရောပေါ့ယောဂနေအဝိထုပြောင်းရင်တထာရီပေါ့တထာရောလည်းဖျားတို့ကိုတထာရီဖျားတို့ကိုဒီမှာတထာရတဲ့နော်ဒါတထုကနေပြောင်းလာတာပဲတထုကနေမှတထာရဖြစ်တယ်အဲဒီမှာရေရှားလေးကဘယ်ရလာလဲဆိုရင်ကျန်တာနာကလာတာဖြစ်မှာပေါ့အဲတော့နာကနေမှာအပြောင်းသွားလဲဆိုတတ်ထာတာပေါ့ဖျားဖြစ်ဖျားနှင်းအဲကဒီမှာတတ်ထုတဲ့ဘာမှအပြောင်းလဲမရှိဘူး original ကအတတ်ထုပဲအဲသူ့နောက်မှာနာဆက်လိုက်တဲ့အခါကျတော့တတ်ထုနာတတ်ထာတာနဲ့တတ်ထုနာသည်အဓိပ္ပာယ်တူတယ်တတ်ထာတာဖျားဖြစ်တတ်ထုနာဖျားဖြစ်တတ္ထရေဟိ
ဇပ်လက်မာနေလို့ပြန်ပြင်ထားတာတထရေဟိဟိသဒနာဘောနတထရတထုကနေမှတထရဖြစ်တယ်နောက်ကနေမှဟိစလိုက်တဲ့ခါကျတော့ပုရိတေဟိတိုင်းပဲပုရိတာရိကိုင်းမှာနောက်ကဟိရှိလို့ရှင်ရှေ့ကအကအေပြောင်းသွားတယ်တဝေထိုးပြောင်းသွားတယ်အဲ့ဒါပုရိတေဟိအတိုင်းပဲတထရေဟိဟိကနေဘိပြောင်းတော့တထရေဘိနောက်ကတထုဟိတထုဘိပေါ့တထုဟိတထုဘိပေါ့အဲ့မူရင်းကတထုပဲနောက်ကဟိစလိုက်တဲ့ခါမှာရှေ့ကတစ်ချောင်းငင်ကနေနှစ်ချောင်းငင်အတန်ရှိဖြစ်သွားတယ်အဲ့ဒါရှေ့မှာပါထားပြီးတော့နော်အသိမဟုတ်အဲနောက်မှာနန်ရှိမယ်ဆိုလို့ရှိရင်ရှေ့ကအတန်ရှိကိုပြောင်းသွားတယ်အဲနောက်မှာဟိရှိမယ်ဆိုရင်ရှေ့ကအေကိုပြောင်းတယ်ပေါ့နော်အဲဒါမှမဟုတ်လည်းအတန်ရှိဥကနေဥကိုပြောင်းတယ်တထုနောတထုတနာမူရင်းကတထုပဲ။နောက်တဆလိုက်တယ်တထုပဲဆိုတော့ဒီတကပျောက်သွားတာ။အဲ့လိုမျိုးလည်းပျောက်တတ်တယ်။ဝိပတ်ဆလိုက်တယ်ပျောက်သွားတာမျိုးရှိတယ်။ဒီမှာတထာဥကနေမှရေးချပြောသွားတယ်။ဆက်ထားတဲ့တိရပျောက်သွားတယ်။ဂရမခေါ်ကြတော့ကြေသွားတယ်လို့ပြောတာ။လောပဖြစ်တယ်ကြေသွားတယ်။ပျောက်သွားတာမမြင်ရတော့ဘူးနော်။ဘာသာပြန်ရင်တော့သူ့ကိုစဉ်းစားပြီးတော့ပြန်ရတာ။သူ့ကတွက်ထည့်တွက်ပြီးတော့ပြန်ရတယ်။အဲဒီမှာတတ်ထုနော်ဒီမှာဖျားပဲ။တလေးဆက်တာလည်း तू ကပျောက်သွားတယ်။ဘာသာပြန်တဲ့အခါကျတော့တတ်ထုဖျားလို့ပြန်ရမှာမဟုတ်ဘူး။တတ်ထုကဖျားဒီပျောက်သွားတဲ့တလေးကအာဆိုတော့တတ်ထုဖျားအာ။ဖျားအာရှိဖို့ပါယူ။အဲဒါမျိုးမှာဆိုရင်တတ်ထုဖျားအာနမောရှိဖို့ပါယူ။အဲတော့ကတတ်ထုနောမှာတတ်ထုကမူရင်တဆက်ထားတယ်ဒီမှာနောတွေ့နေတယ်။နောကဆက်ရတာမဟုတ်တဆက်ရတာ။ဒါဆိုရင်သူကစဉ်းစားလို့ရတယ်ဒီတသည်နောကိုပြောင်းသွားတယ်။အဲဒီမှာတထုတ်တာတယ်နော်။မူရင်းကတထုပဲတဆက်ထားတာ။အဲဒီမှာတကတကြီးဖြစ်နေရဆိုတာပုရိတ္တတအတိုင်းပဲဒါအထူးစဉ်းစားမဟုတ်။ပုရိတ္တာဒီကိုင်းမှာပုရိတ္တတယောက်ျားအာစိတ်တာဒီကိုင်းမှာစိတ်တတစိတ်အာအဲဒီမှာလည်းတထုတဆက်တယ်တအနေမှာတကြီးပြောင်းတော့တထုတ်တဖြစ်သွားတာ။အဲဒီမှာတထာရဏံတဲ့မူရင်းကတထုပဲနန်ဆက်လိုက်တယ်ဆိုတော့ဒီမှာတထာရတထုကနေမှာတထာရဖြစ်တယ်ဥကနေအာရပြောင်းတော့တထာရဖြစ်သွားတော့နောက်ကနန်ဆက်တယ်ဆိုရှေ့ကအာကအာပြောင်းတော့တထာရဏံဒါထူးထူးဆန်းဆန်းမဟုတ်ပုရိတဏံအတိုင်းပဲပုရိတနောက်ကနန်ဆက်တော့ပုရိတဏံယောက်ျားတို့အာစိတ်တနောက်မှာနောက်ကနန်ဆက်တော့စိတ်တဏံစိတ်တို့အာအဲ့တိုင်းဖြစ်တာတထာဏံတဲ့နော်တထုနာမနန်ဆက်တယ်ဒါဆိုရင်ရှေ့ကဥကအပြောင်းသွားတာဖြစ်မယ်နော်ရှေ့ကဥကအပြောင်းသွားပြီးတော့နောက်ကနန်ကြောင့်ရှေ့ကအကအပြောင်းနေတယ်ပုရိတဏံစိတ်တဏံအတိုင်းပဲတထုဏံပေါ့နောက်ကနန်ဆက်တော့တရှိရတချောင်းငင်ကနှစ်ချောင်းငင်ဖြစ်သွားတယ်နောက်တထုတမတထုမှာတထာရာတထုဏံတထုတမတဲ့နော်မူရင်းကတထုပဲတမဆက်တယ်ဆိုတော့ဒီမှာဘာမှအပြောင်းလဲမရှိဘူးတထုတမအဲကတမကနေမှာပြောင်းတော့တထုမှာဒီတမကနေနာပြောင်းတဲ့အခါကျတော့တထုနာညဒီမှာတထတာဆိုတော့ဒီမှာရေးချနဲ့ရာကောက်တွေ့ရတယ်ဒါဆိုရင်သူကဥကနေမှာရေးချနဲ့ရာကောက်ကိုပြောင်းတယ်တထတာပြီးတော့မှတမကနေအာပြောင်းတာတထတာတထုတမတထုမတထာရတထုနာအဘိဓေတူပဲဖျားမှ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 စာရေးတဲ့ကံကြိုက်တာသုံးလို့ရဒီမှာဆိုရင်အတန်သုံးမှာတထုတမဆိုရင်တင်းနှစ်သုံးလုံးပေါ့နော်တထုတမတထုမတထာရတထုနာဒီကိုကြိုက်တဲ့အတန်ပေါ့နော်ဒီစာရေးတဲ့ခါမှာသူကအတန်လေးဟိုအတန်တိုးဆိုရင်1အတန်အရှိဆိုရင်2အဲ့ဒါမျိုးလေးမှတ်ပြီးတော့ကြပြာရေးတယ်လို့ပဲသူကအတန်ကိုက်အောင်ရေးရတာအဲ့ဒီခါကျရင်သူကရွေးလို့ရတယ်အတန်ရွေးလို့ရတယ်လုံးကြီးကိုက်အောင်ရွေးရတယ်အတန်ကိုရွေးရတယ်အဲ့ဒီခါမျိုးလေးဆိုရင်တော့စလုံးများများတိလေးလွယ်လေးပေါ့စလုံးကနည်းနည်းပဲတိတယ်ဆိုရင်ရွေးစရာနေတာပါ
သတ္ထာရေဟိသတ္ထာရေဟိသတ္ထာရေဘိပေါ့နော်ဒီမှာသတ္ထုပဲနောက်ကဟိသတ္ထနာပဲဒီမှာရေရှားနဲ့ရာကမရလာလဲဆိုရင်ဥကနေပြောင်းသွားတာသတ္ထာရနောက်ကဟိဆိုင်ရှေ့ကအကအေပြောင်းတယ်ထုံးစံပေါ့ပုရိသေဟိပုရိသေဘိစိတ်တေဟိစိတ်တေဘိအဲ့ဒီတိုင်းပဲဟိယနဲ့ဘိပြောင်းတာရှိတယ်နောက်သတ္ထုဟိသတ္ထုဘိတတ္ထုပဲနောက်ကဟိဆက်တယ်ရှေ့ကတချောင်းရနှချောင်းရဖြစ်တယ်ပေါ့ဟိယဘိပြောင်းတော့တတ္ထုဘိနာစတုဋ္ဌိနဲ့သတ္တိယအတူတူပဲတတ္ထုတတ္ထုနောတတ္ထုသာတတ္ထရဏံတတ္ထုနံနောက်တတ္ထုသမေနဲ့တတ္ထုကမူရင်းမဲ့သမေဆက်တယ်အပြောင်းလဲမရှိဘူးကိုက်ရေးလိုက်ရုံနဲ့သမေကနေမိပြောင်းတော့ဒါပုရိသသမေပုရိသမိတိုင်းပဲအထူးထူးဆန်းဆန်းမဟုတ်ပုရိသသမေပုရိသမိဒီမှာတတ္ထုသမိန်တတ္ထုမိတတ္ထရိအာဒီမှာထုံးစံအားဖြင့်ဆိုရင်เนาะညာတော်အားဖြင့်ဥကနေရေရှားနဲ့ရာကောက်ပြောင်းတယ်ဒါကြောင့်မလို့ဒီမှာအာရเนาะရေရှားရာကောက်ဒီမှာလည်းရေရှားရာကောက်ဒီမှာလည်းရေရှားရာကောက်ရှိတယ်ဒီမှာလည်းရေရှားရာကောက်ရေရှားရာကောက်ဒီမှာကျတော့ရေရှားရှိရမရှိဘူးရာကောက်ပဲရှိပြောင်းလုံးကတော့ရေရှားရာကောက်ပဲပြီးတဲ့အခါကျတော့မှရေရှားကအတန်အတူအကိုပြောင်းသွားတာဒါကအတန်ရှိရေရှားအတန်တူအာအဆိုရင်အဲတတ်ထာမဟုတ်တော့တတ်ထာဖြစ်သွားတာပရမတ်တော့ကတော့တတ်ထာရပဲပြောင်းသွားတယ်ပြီးတော့မှတတ်ထရကိုပြောင်းသွားတယ်ထာမှရှိတဲ့ရေရှားကအတန်တူထာကိုပြောင်းသွားတော့ထာကနေထာဖြစ်သွားဆိုတော့တတ်ထရတတ်ထရဖြစ်သွားတယ်တမိန်ကနေမှအိပြောင်းတော့တတ်ထရီပေါ့နော်တတ်ထုတမိန်ဖျား၌ဒီတတ္ထုမိဖျား၌တတ္ထရိဖျား၌ဟောကတတ္ထာရေတုတတ္ထုတုတတ္ထာရေတုတတ္ထုတုတတ္ထာကနေမှတတ္ထာရကိုပြောင်းတယ်နောက်ကသူဆက်တော့ရှေးကအာကအေးပြောင်းတော့ပုရိသေတုတိုင်းဖြစ်တာပုရိသေတုတတ္ထုတုမှာတတ္ထုရှေးကနောက်ကသူနော်သူရှိလို့ရှိရင်ရှေးကနှချောင်းငယ်ပြောင်းသွားတယ်အာသူ့ရဲ့တယ်နော်နာန်ရဲ့နာန်နှစ်ခုပေါ်ဒီမှာအဲဒီမှာသူ့ဆက်လိုက်မယ်နာန်ဆက်လိုက်မယ်ဟီးဆက်လိုက်မယ်ဆိုရင်ဒီမှာ rule တစ်ခုရှိတယ်ပါဠိ language တဘာဝအရနောက်ကသူ့တို့နာန်တို့ဟီးတို့ရှိမယ်ဆိုရင်ရှေးကအတန်အတူကနေအရှိပြောင်းတယ်ရတ္တကနေဒီကပြောင်းတယ်ပြောဆာလို့သုံးတာအတန်အတူကနေအရှိပြောင်းတယ်နော်ဥကနေဥကိုပြောင်းနိုင်တယ်ဗျာဤကနေဤကိုပြောင်းနိုင်တယ်အာဒီရဲ့စလုံးလေးတွေပြောင်းလဲပုံသိဖို့လိုတယ်ဗျာအာဒီစလုံးတွေကိုတော့နော်မှတ်မိနေအောင်ကြည့်ထားဖို့လိုတာဗျာမှတ်မိတော့မှအာပုံစံလေးတွေကြည့်လိုက်လို့ရှိရင်အာဒီအုပ်စုတွေရစလုံးလေးတွေပဲလို့အဲတိဖို့လိုတာဒါနစာဖတ်တဲ့အခါမှာဘာသာပြန်တဲ့အခါမှာဘာကြောင့်ဒီလိုပြန်ထားလဲဆိုတာကိုသိနိုင်တယ်ဒါကကြောင်းလဲပုံကိုဘယ်လိုစဉ်းစားရမလဲအမှကြောင်းလဲပုံကိုပြောပြထားတယ်တတ္ထုတိဆက်ထားတယ်တိရတော့ပျောက်သွားတယ်ဒီသင်္ကေတကပျောက်သွားတယ်လို့နားလည်ရအဲဒီမှာတတ္ထုမှာခွဲလိုက်လို့ရှိရင်တတ္ထနဲ့ဥပေါ့ဥကနေအာပြောင်းသွားရင်ဆိုတော့ဒီမှာသူကလည်းပြောင်းသွားရင်ဆိုတော့နောက်ဆုံးပိတ်အပီးကတတ္ထပါဘာသာပြန်တော့ငကူကဘာနဲ့ဘာနဲ့ပေါင်းဆက်ထားလဲကြည့်ရအောင်တတ္ထုကဖျားပေါ့နောက်ကတိဆက်ထားတယ်ပေါင်းတော့ဖျားတည်နာအများကြီးမှကျတော့ရောဆက်တာတတ္ထုရောအပြီးဘုကတတ်ထာတော့ဘလို့ပြောင်းလဲသွားရလဲဆိုတော့တတ်ထုနဲ့ဥနဲ့ခွဲလိုက်ပါတတ်ထာအပေါင်းဥပေါ့အဲဒီဟာက consonant လို့ပြောတာ vowel မပါတော့ vowel ဒီရောက်သွား vowel ဥvowel ဥကနေမှ vowel r နဲ့ဇာကောပြောင်းမှာတော့ r ပါအဲ့တော့ပေါင်းလိုက်တဲ့ဓာတ်နဲ့ပေါင်းလိုက်ရင်တတ်ထာတာပေါ့ရောကအောပြောင်းတော့တတ်ထာတော့ဖြစ်အဲဒီမှာတတ္ထုပေါ့နော်ရောကနေအာပြောင်းတယ်ဆိုတော့ဒီမှာလဲဗာဝဒီမှာလဲဗာဝဆိုတော့တစ်ခုပြောက်၆ပြိုင်အ
တတ်တာဖြစ်တာအာတတ်သူသိပေါ့နော်အာအပြီးဆုံးကနောက်ဆုံးကတတ်ထဖြစ်သွားတာအိုဖီးယားပေါ့နော်ဘယ်လိုဖြစ်သွားလဲဆိုတော့ဒီဥကနေအာပြောင်းနေအာနေအပြောင်းနေအာတတ်ထအိုဖီးယားပေါ့တတ်ထကြတော့ဥကနေအာပြောင်းနေအာနေနောက်တစ်ဆင့်အကိုမပြောင်းတော့အဲတတ်ထဖြစ်သွားတာဘောတတ်ထအိုဖီးယားဘောတတ္ထဥပယအများကြီးတတ္ထရောကပထမနဲ့အတူပဲတတ္ထရံနဲ့တတ္ထုဥကနေအာရပြောင်းတယ်ဗောနအံဆိုတော့ကိုက်ရေးလိုက်မယ်တတ္ထရတတ္ထရံတတ္ထုံကြတော့တတ္ထုအံကနေမှတိရစ်တင်ကိုပြောင်းတယ်အံကနေတိရစ်တင်ပြောင်းတာထုံးစံဒီပါရောအမပြောင်းရလဲသူ့အတိုင်းပဲဗောတရစ်တင်ရဲ့သဘောကအဲသူက consonant ပဲယူတယ်ပြီးပဲယူတယ်ဒီ an ဆိုလို့ရှိရင်အက vowel ပေါ့ဒီတရစ်တင်က consonant ဒါ consonant ရော vowel ရောပါတယ်ဒီကကျတော့ consonant ပဲဖြစ်သွားတယ် consonant ပဲယူတယ် vowel မယူအဲ an ကိုတရစ်တင်လုပ်လိုက်ရင်ဘာမှလုံးဆံမလို့အလိုလျောက်ဒီ vowel ကိုတွက်ကတ်ဒီ negative ကသူ့ကြည့်ပဲနေလို့များဒီရတဲ့ဂရမ်မာခေါ်တော့နေဂိတ်ပေါ့နေဂိတ်ကြောင်းသွားတယ်။ဉာဏ်တတ်ထုံဖျားကိုတတ်ထာတံဖျားကိုအများကြီးမှာအာတတ်ထာရောတတ်ထာရီရှိတယ်။တတ်ထာရောကတော့အောပြောင်းတော့ပထမယောနဲ့တူတယ်။တတ်ထာရီကျတော့တတ်ထုယောယောကနေအေပြောင်းပုရိသေတိုင်းတတ်ထုနာသူတိုင်းမဲ့ဘာမှအပြောင်းလဲမရှိဘူးတတ်ထာရာတတ်ထုဒီမှာတတ်ထုကိုခွဲလိုက်ရင်တတ်ထာနဲ့ဥပေါ့ဥကနေမှာအာရပြောင်းအဲနာနာနေမှာအာပြောင်းနေပေါ့ပေါင်းရလိုက်တဲ့ခါတတ်ထာရာအဲတတ်ထာရာမှာတတ်ထုအာတတ္ထာရိဟိတတ္ထာရိဟိပေါ့နော်တတ္ထုဥကနေအာရပြောင်းတယ်အဲနောက်ကဟိဆက်တော့ရှိကအာကအေပြောင်းတော့တတ္ထာရိဟိတတ္ထာရိပြီးဟိရနေပြီးပြောင်းရင်တတ္ထာရိပြီးအဲတတ္ထုဟိတတ္ထုဟိမှာကြတော့တတ္ထုဟိအဲဒီကမှာတစ်ချောင်းငင်ကနေနှစ်ချောင်းငင်ပြောင်းတာအဲဒီကမှာကြံ့ရောဒီကြားထဲမှာတစ်ချောင်းငင်တစ်ချောင်းငင်ဒီလိုရေးထားတယ်တချောင်းငင်ကနေမှနှစ်ချောင်းငင်ကိုပြောင်းသွားတယ်။နောက်ကဟိနဲ့ဟိရှိလို့ပေါ့နော်။ဟိကနေမှဘီပြောင်းတော့အဲတတ္ထုဘီဖြစ်သွားတာ။ဒါတတိယ။နောက်စာမျက်နှာမှာ62။အစတော့ဒီနဲ့စတ္တီပေါ့။တော်တော်များများတော့စတော့ဒီနဲ့စတ္တီကပုံစံတူပါပဲ။ပြောင်းလဲမရှိဘူး။စတော့ဒီဘာသာပြန်ရင်တော့ပြောင်းတာပါနော်စတုဒ္ဓိဆိုရင်အာလို့ဘာသာပြန်တယ်စတ္ထီအနေနဲ့ပြန်ရင်ဤပိုင်ဆိုင်မှုပြန်တာစတုဒ္ဓိကတော့ခံယူသူလက်ခံသူကိုဖော်ပြတယ်အဲတတ္ထုတာပျောက်သွားတယ်အဲတတ္ထုပဲဒီမှာပြထားတယ်ဥကနေဥပြောင်းတယ်ပေါ့နော်အဲငကွာလဲဥပဲနောက်ထပ်လဲဥပဲပြောင်းတယ်ဆိုတော့ဘာဖြစ်တာလဲဆိုတော့ဟိုသူကတော့စာမားတော့တေချောင်လို့ပေါ့ဥကနေမှတခြားအာတို့အာရတို့ပြောင်းမသွားအောင်လုပ်လိုက်တာဒါကတော့ grammar ဆရာရဲ့အတွေ့အပန်းဒါ language မှာတော့တတ်ထုဆိုတဲ့စလုံးလေးတွေ့လို့ရှိရင်အဓိပ္ပာယ်အားဖြင့်ဖျားအာလို့ရတယ်တချို့နေရာမှာဆိုရင်ဖျားဤလို့အဓိပ္ပာယ်ရတယ်ဘာသာစကားအရင်အဲ့လိုဖြစ်နေတာအဲ့ဒါကမှဒရာဆရာရဲ့စဉ်းစားပြီးတော့ grammar ရေးကြတာတတ်ထုတ်တာကြတော့တတ်ထုဖျားတအာဣပေါ့တာကနေမှာတာကြည့်ကြအောင်လေဒါကတော့ပရိသတ်တာအတိုင်းပါတတ်ထုတ်တာဖျားအာဖျားဣတတ်ထုနောပေါ့နော်ဒီတာကနေမှာနောပြောင်းတယ်တတ်ထုနောတတ်ထာရဏံပေါ့နော်နံနောကနံဆက်တယ်ရှိကဥကတတ်ထုကနေတတ်ထာရဖြစ်တယ်နောက်ကနန်ဆက်တော့ရှေ့ကအာကအာပြောင်းတယ်ပေါ့ရာက
ဒီမှာအရှိတယ်အကလည်းအပြောနာတတ္ထာနာတတ္ထာနာဆိုဥကလည်းအပြောင်းတယ်အကလည်းအပြောင်းတယ်ဘောနာရှိလို့ရှိကအကအပြောင်းတော့တတ္ထာနာဖရာတို့အားတတ္ထုနာတတ္ထဥတတ္ထုကိုခွဲလိုက်ရင်တတ္ထကထတတ္ထကွန်ဆနန့်မြေတစောင်းငယ်ဗာဝဲဗာဝဲဥကလည်းဗာဝဲဥအတန်ရှိကိုပြောင်းတယ်တတ္ထုနာတမေမာတတ္ထုတမာဘာမှအပြောင်းလဲမရှိကိုက်ရေးလိုက်ရမယ်တတ္ထုတမာဖျားမှတမာကနေမှာပြောင်းတော့တတ္ထုမှာဖျားမှအဲတခါတမာကနေနာပြောင်းတယ်တမာကနေမှာပြောင်းတာရှိတယ်နာကိုပြောင်းတာရှိတယ်အဲတတ္ထုတမာတတ္ထုမှာတတ္ထုနာနောက်တော့ကတတ္ထာရာတတ္ထုဥကနေအာရပြောင်းတယ်တမာကနေနာပြောင်းတယ်နာနေမှာအာပြောင်းတယ်ဆိုတော့တတ္ထာရာစကလုံးလေးလုံးပေါ့တတ္ထုတမတတ္ထုမတတ္ထုနာတတ္ထာဘာသာပြန်ဖျားမှားကြီးဘာပြောလို့လဲဆိုတော့သူ့ရဲ့မူရင်းကတတ္ထုတမပဲဒီမှာလည်းတတ္ထုတမပဲတတ္ထုတမတတ္ထုတမဘာသာပြန်တဲ့အခါမှာမူရင်းပေါင်းဆက်ထားတဲ့ဟာကိုကြည့်ပြီးတော့ဘာသာပြန်အစောတတ်ပုံမှာကတော့ကွဲလွဲနေတာပေါ့နော်ဒီမှာတတ္ထုတမဒီမှာတတ္ထုမဒီမှာတတ္ထုနာအဲဒီမှာတတ္ထာလားအစောတတ်ပုံကတော့မတူပုံစံမတူစကလုံးတွေမတူဖြစ်နေတယ်ဒါပေမဲ့ကြောင်းလဲသွားတာမတူတဲ့အတွက်ကြောင့်မတူတာသူ့ရဲ့ original မူရင်းပေါက်ဆက်ထားတဲ့စလုံးကအတူတူပဲဒါကြောင့်ဘာသာပြန်တဲ့အခါမှာအတူတူပဲပြန်နောက်ဆုံးနေရာပြဖို့ပေါ့နော်တတ္တမိဝိပတ်တတ္ထုတမိန်တဲ့တတ္ထုကဖရာတမိန်က၌ဖရာ၌ဒါဘာမှအပြောင်းလဲမရှိပေါက်ဆက်ရေးလိုက်ဒီလိုတမိန်ကနေမိပြောင်းတဲ့အခါရှိတယ်တထုတတ်ထုမိဖျား၌နာတတ်ထရီမှာဖျား၌မှာတထုဥကနေမှာအရင်အာရကိုပြောင်းလာတတ်ထာရဖြစ်လာအဲ့ဒီအာကနေမှာအကိုပြောင်းတယ်အတန်တို့ဖြစ်သွားတော့တတ်ထရဖြစ်သွားတယ်တတ်ထရဒီဤကတမိန်ကနေပြောင်းလာတတ်ထရကဖျားပဲတမိန်ကဤလေးက၌တတ်ထရီမှာဆိုရင်တတ္ထရကဖျားဘာဖြစ်လို့လဲဆိုတော့တတ္ထုကနေပြောင်းလာတာ။တလုံးကြီးတင်ကနှိုက်တယ်။ဘာတမိန်ကနေပြောင်းလာတာ။လုံးကြီးတင်ကနှိုက်တတ္ထရကဖျားတတ္ထရိဖျားနှိုက်။တတ္ထုမိမှာကျတော့တတ္ထုကဖျားမိကနှိုက်ဘာတမိန်ကပြောင်းလာ။တတ္ထုတမိန်မှာကျတော့တတ္ထုကဖျားတမိန်ကနှိုက်ဖျားနှိုက်။နာတတ္ထာရိတုတဲ့နော်အဲ့တော့ရေးချနဲ့ရကောက်ပါလာပြီဆိုရင်တော့ဥကနေအာရကိုပြောင်းတာ။နောက်ကသူ့ဆက်တဲ့အခါကျတော့ရကောက်ထဲမှာရှိတဲ့အာကတဝေထုကိုပြောင်းသွားတယ်တတ္ထာရိတု။တတ္ထုတုမှာမူရင်းကတတ္ထုပဲနောက်ကသူ့ဆက်တယ်။တတ္ထုထဲမှာရှိတဲ့ဥကအတန်ရှိဥကိုပြောင်းသွားတယ်တတ္ထုတုခင်ဗျားတို့၌။အဲ့တတ္ထုနဲ့ပုံစံတူတဲ့စလုံးတွေပေါ့နော်။ဘိဓမ္မာဆိုတော့ဒီတဲ့ပုံများတာရှိနေတယ်ဒီမှာတော့ grammar စာအုပ်တွေမှာသရစာအုပ်တွေမှာပေါ်ပြတဲ့စလုံးတော့ပဲပြလာတယ်တတ္ထုဖေယဘာကတ္တုပြုလုပ်သူဒီလက်သေးခွင့်ရဒီတတ္ထုကိုမှတခါ root ပြန်ခွဲထားတာဗာနဲ့ဗာနဲ့ပေါက်ဆက်ထားတယ်ဆိုတော့ပြောတာဒါကပို့ပြီးတော့အသေးစိတ်ဝင်ဒီ chapter ကိုမသိရလေးနာမဒီအောင်တင်ရမှာကိုလောလောဆယ်ဒီအောင်ကြော်ကြည့်လိုက်ပါတတ္ထုဖေယကတ္တုပြုလုပ်သူဘတ္တုလင်အရှင်သခင်ဘတ္တုဆိုတာလင်ယောက်ျားကိုပြောတယ်လင်ယောက်ျားဘတ္တုလင်အရှင်သခင်ဝတ္တုပြောဆိုတတ်သူဒါဟာဖြစ်မယ်ဒါကတာဝန်ဘူးဖြစ်မယ်ဆက်စပယ်ရင်လွယ်တယ်စလုံးမလွယ်ဘူးတာဝန်ဘူးဝတ္တုယောဆိုတတ်သူနေတုဒါမှနေတုဆောင်တတ်သူနတ်တုကညေးတဲ့ဓာတုကဆောင်တတ်သူဓာတု
ตัทธุพยาบ่เนาะตัทธาพยาดีซินกัตตาปิโลตัตตุติปิโลตุติบ่ภัตตาลินติวุตตาโยโสตัตตุโยโสตัตตุตินิตานิตาสังตัตตุตินัตตาเมติဒါတာဆောင်တတ်သူဒီအဲ့လိုပဲတွေ့မှာစာဖတ်တဲ့ကဒီစလုံးတွေကတတ်ထုနဲ့တူတယ်ဒါဒီမှာတတ်ထုမှာဆိုရင်တတ်ထုဖျားတမိ၌တတ်ထုတမိဖျား၌ဆိုရင်ပြုလို့သူ၌ဆိုကတ္တုတမိပေါ့နော်လင်၌ဆိုရင်ဘတ္တုတမိလင်၌ပေါ့ပြောဆိုတတ်သူ၌ဆိုရင်ဝတ္တုတမိပြောဆိုတတ်သူ၌ညီ၌ဆိုရင်နတုသမေညေနိုင်အဲ့လိုမျိုးပုံစံတူပဲဒါကြောင့်သူ့ကိုဂိုင်းအနေနဲ့ပြောထားတာမဟုတ်ဒီအုပ်စုဒီဒီထဲမှာရှိတဲ့စလုံးတွေကဒီတတ်ထုနဲ့တူတယ်ဒါကြောင့်တတ်ထုနဲ့တူတဲ့စလုံးတွေတတ်ထာဒီဂိုင်းပေါ့နော်ဟိုချွင်းချက်လေးတွေရှိကောင်းရှိနိုင်တယ်တချို့စလုံးလေးတွေမှာမတူတာဖြစ်ကောင်းဖြစ်နိုင်တယ်အများဆုံးအဖြစ်တူတယ်အဲတစ်ခေါက်ပြန်ဖတ်ကြည့်ပါဦးตัทธาตัทธาโรตัทธาโวตัทธาตัทธาวนโตตัทธาโรตัทธาตัทธารันตัทโธตัทธาโรตัทธารีตัทธาราตัทธานาตัทธุดาตัทธารีหิตัทธารีบิตัทธุหิตัทธุบิตัทธุตัทธุโนตัทธุตตัทธานาตัทธานาตัทธุนาตัทธุตมาตัทธุมาตัทธาโรตัทธุนาตัทธารีหิตัทธารีบิตัทธุหิตัทธุบิตัทธุตัทธุโนตัทธุตตัทธารานาตัทธานาตัทธุนาตัทธุตมัย tatumi tatari tatari tu tatutu sanena 93 ma ဒီကတ္တုတို့ခတ္တုတို့ကလည်းတတ်ထာနဲ့တူတယ်ဆိုတော့ဒီနေရာမှာကတ္တုရဲ့ခတ္တုရဲ့အမတ်လို့ဒီပြန်အဲ့လိုအမတ်ဟောဆိုတာဒါပါဠိတရားတွေမှာသုံးတဲ့အသုံးတော့အမတ်ဟောဆိုတာဟောဆိုတာကအဓိပ္ပာယ်ရတော့လို့ဒီပြန်ပါဠိဂရမ်မှာစာအုပ်တွေပြန်ဒီအသုံးအနှုန်းမျိုးတွေ့ရနိုင်တယ်ဟောတယ်ဆိုတာအမတ်ဟောလို့ဆိုတာအမတ်လို့အဓိပ္ပာယ်ရတော့ကတ္တုဆိုတဲ့စလုံးခတ္တုဆိုတဲ့စလုံးအဲသူကတတ်ထာနဲ့တူတယ်လို့ပြောရင်သို့တော့ကတ္တုခတ္တုအမတ်ပါအဲ့ဒီနာမှာတိဆက်တယ်ပေါ့တိဆိုတာအိုလို့ဘာသာပြန်တဲ့နော်အိုဖျားအိုယဟန်ခေါ်တဲ့နေရာမှာသုံးတာဘိကွေအိုယဟန်တို့အဲ့လိုမျိုးအာလပနတိစัจจတိမို့ object တိမို့စัจจတိမို့အာလပနတိအဲ့ဒီအာလပနတိကိုဒီမှာအာလုတိအဲ့လိုရေးအဲ့ဒီတိကားတဲ့နော်သဝေထုကိုပြောင်းတယ်ဗောနရေးရတော့အေတို့ပြောင်းတယ်ဗောနအေတို့ပြောင်းတယ်ဆိုတော့ဒီတိရသဝေထုကိုပြောင်းတယ်အာသဝေထုကလည်းဘာဝယ်ပဲအဲဒီမှာလည်းဘာဝယ်ပဲဆိုရင်ဘာဝယ်တစ်ခုကပျောက်သွားတော့ပြီးတဲ့အခါမှာကတ်တေလို့ပြီးမှာဗောကတ်တေခတ်တေ
တော့ကတုခတုကအမတ်တိကနေတဝေထိုးပြောင်းတယ်တဝေထိုးလေးရအိုးပေါ့အဲ့တော့ကတ်တေခတ်တေအိုးအမတ်အဲ့လိုမျိုးသူကနေနိုင်တယ်တော့ဟိုမူရင်တတ်ထုမှာကြတော့အဲ့ဒီဘောတထတထပဲရှိတယ်တဝေထိုးနဲ့ဆုံးတာမရှိမူရင်တတ်ထုမှာဘောတထဥဖယဘောတထဥဖယပဲနော်ပရိသပရိသနဲ့တူတယ်ဘောတထတထဥဖယအိမ်မှာတတ်ထေဆိုတာမရှိဘူးဒါပေမဲ့လို့ကတုခတုမှာဆိုရင်တော့ထူးဆန်းတာလေးရှိတယ်လို့ပြောတာဒါဘာသာစကားမှာရှိနေတာပေါ့နော်အဲဖယဟောတဲ့ပိဋကစာပေပဲတွားဖတ်တဲ့ခါမှာဒီလိုမျိုးစလုံးနေတွေ့ရတယ်လို့ပြောတာဒီကတုရဲ့အာဟောနော်ဂါတိကြောင့်ကတုဥဒ္ဓအာရတုပြောင်း၍ဆိုအဲ့ဒါဆိုလို့ရှိရင်ကတ္တာရဆိုတယ်ရှိနိုင်တယ်။ဟိုအမတ်ပေါ့။ကတ္တေတယ်မကအောင်ကတ္တာရလည်းရှိနိုင်တယ်။နောက်ကနိတုနိတုဆိုတာမြေလို့တည်းပြရအောင်။မြေ၌လို့ပြောလို့ရှိရင်နဲ့နိတေဆိုတယ်တွေ့နိုင်တယ်ပါဠိမှာနိတေနိတေမြေ၌ပေါ့အဲ့မှာနိတရဲ့နိတုရဲ့နောက်မှာနော်နိတုကမြေလို့တဲ့ဗျာမြေသူ့နောက်မှာသမိန်ဆက်လိုက်မယ်ဆိုရင်တဲ့မြေ၌ပေါ့သူကတတ်ထုနဲ့တူတယ်လို့ပြောထားတာတတ်ထုနဲ့တူတယ်လို့ပြောပေမဲ့တတ်ထုမှာသမိန်ဆက်ရင်ဘာပဲရှိလဲဆိုတော့တတ်ထုနောက်မှာသမိန်ဆက်တဲ့အခါမှာတတ်ထုကဖေယသမိန်က၌ဆိုတော့တတ်ထုသမိန်တတ်ထုမိတတ်ထရီပဲရှိတယ်အဲဒီတိုင်းဆိုလို့ရှိရင်နိတုသမိန်နိတုမိနိတရီအဲဒါပဲရှိမှာပေါ့သို့တော့နိတ္တဆိုတဲ့နိတုဆိုတဲ့စလုံးလေးမှာပေါ့တတ်ထုတဲ့ပိုလွန်တာတွေ့နိုင်နေပေါ့အမူရင်းကတော့အတူတူပါပဲဒီမှာအဲနိတုနိတုမြေမုံဆောင်တတ်သူနတုမြေနိတုကဆောင်တတ်သူအဲဆောင်တတ်သူအနေနဲ့ဆိုရင်နိတုဆောင်တတ်သူအဲသမိန်ဆက်ပေါ့အဲသမိန်ဆက်တဲ့အခါမှာသမိန်ဆက်တဲ့အခါမှာသမိန်ကနေတဝေထိုးကိုပြောင်းသွားတာဒါကြောင့်လို့ဆိုတာအဲနိတေဆောင်တတ်သူ၌အဲ့လိုဘာသာပြန်လို့ရတယ်အဲတတ်ထားနေသူတွေဆိုပေမဲ့ဒီစလုံးတွေကတက်ထူတဲ့ပိုလွန်နဲ့ကြောင်းလိုက်တဲ့ပုံစံလေးတွေရှိတယ်လို့ပြောတာဒါကရှိနိုင်သည်လို့ပြောတာနော်စလုံးပေါင်းမှားတယ်ရှိနိုင်သည်ဒီစာကိုလေ့လာမယ်ဆိုလို့ရှိရင်ဘယ်လိုလေ့လာမှာလဲဆိုတော့ဒီစလုံးလေးတွေမျိုးလုံးထဲမှာတမ်းမိနေအောင်ကြည့်ထားမှာပေါ့ဒီဥစဉ်ဒီစာအုပ်ရဲ့နောင်နာလေးမှာဒီလိုမျိုးဂိုင်းတွေကိုတင်ပြီးတဲ့အခါမှာအကုန်လုံးပြန်ပြီးတော့ summarize လုပ်ထားတယ်နော်ဒီလိုမျိုးဂိုင်းမှာဆိုရင်ဒီပုံစံလေးအဓိကဆိုဒီပုံစံလေးရေးလိုက်တာပေါ့အဓိကကျတဲ့ပုံစံလေးတွေကိုပြန်ပြန်ရေးလိုက်တဲ့အခါမှာစာမျက်နှာခုနှစ်မျက်နှာရှင်းမျက်နှာရှိနေ။အဲဒီခုနှစ်မျက်နှာရှင်းမျက်နှာလောက်ကစလုံးတွေကိုအဲဒီလိုမျိုးပုံစံလေးတွေကိုကြည့်ထားမယ်သဘောပေါက်ထားမယ်ဆိုရင်စဖတ်တဲ့ကအစဉ်ပြေစရာရှိတယ်။ဒါတော့တစ်ခုချင်းတစ်ခုချင်းစီတင်းနေတဲ့အတွက်ဟိုရောက်ဒီရောက်ဖြစ်နေတာ။ပြီးလို့ရှင်ပြန်ပေါင်းလိုက်တာ။ဒီစာမျက်နှာနောက်နားလေးမှာရှိတတ်တာဒီအရလေးလာမယ်ဆိုရင်ဒီစလုံးလေးတွေကိုနှုတ်တက်အောင်ဖတ်အောင်ပြီးလို့ရှိရင်စဉ်းစားရမှာကသူ့ရဲ့မူရင်းစလုံးဒီတတ်ထုပဲဒီစကလုံးအလုံးရဲ့မူရင်းစလုံးဒီတတ်ထုပဲတခြားမှာတတ်ထုပဲပြီးလို့ရှိရင်ဒီနေရာမှာရှိတဲ့စလုံးဆိုရင်တေချာပေါက်ပဲဒါတိနဲ့ဆက်ထားတယ်ဒါဆိုရင်ရောနဲ့ဆက်ထားတာဒါတော့ရှေ့မှာဂိုင်းနေတင်တော့လာဒီတိုင်းပဲ
ပထမတိယောဆက်တယ်ဒုတိယတိယောအာလပနတိယောပေါ့နော်နောက်တော့ကအံယောဆက်တယ်ဒါ object တွေအများသောအားဖြင့်ဒီတိယောက subject တွေတုံးတယ်ဒါ subject အနေကင်းဒါ subject အများကင်းနော် active voice မှာ subject ဆိုရင်ဒီနေရာစလုံးဟိုတုံးတယ်အများကင်းဆိုရင်ဒီနေရာမှာရှိတဲ့စလုံးဟိုတုံးတယ်ဒါက passive voice မှာဆိုရင်ကံပုဂ္ဂိုလ် object အနေကင်းဆိုဒီနေရာမှာရှိတဲ့စလုံးအများကင်းဆိုရင်ဒီညမှာရှိတဲ့စလုံးဒါဒီပထမနေရာမှာရှိတဲ့စလုံးက subject active voice မှာကတ္တဟောဝကျမှာကတ္တဘုတ်အနေနဲ့သုံးတယ်အဲကံဟောဝကျမှာကံဘုတ်အနေနဲ့သုံးတယ်ဒါဒီအလပနနေရာကတော့ခေါ်တဲ့နေရာမှာသုံးတာဒါဒုတိယနေရာမှာရှိတဲ့စလုံးကကတ္တဟောဝကျမှာကံဘုတ်အနေနဲ့သုံးတယ်ဒီညမှာရှိတဲ့စလုံးကအန်ဆက်တရာပေါ့အန်ယောတတိယနေရာမှာကျတော့နာဟိတနံတမာဟိတနံတမိန်တုအဲ့ဒါလည်းမှတ်မိသားရမှာပေါ့နော်ပထမနေရာမှာဗာဆက်တယ်ဒုတိယနေရာမှာဗာဆက်တယ်အဲ့ဒါမှတ်မိသားမူရင်းစလုံးကဗာအခုပြီးနေတာကဗာဆိုရင်ဇန္နာတော့မှန်းလိုက်မယ်ဆိုရင်သူ့သင်္ကေတရင်းနဲ့သူလိုက်မှတ်လို့ရတော့အဲ့တော့ဒီမှာအဓိကသိဖို့လိုတာကပြောင်းလဲပေါ့ဥကနေရေချအာကိုပြောင်းနိုင်တယ်ဥကနေအာကိုပြောင်းနိုင်တယ်ဥကနေအာရကိုပြောင်းနိုင်တယ်အဲ့ဒါလေးမှတ်မိတယ်ဆိုလို့ရှိရင်ဒါဘယ်လိုပြောင်းသွားလဲဆိုတာကိုမှန်းလို့ရတယ်အဲ့လောက်မှန်းလို့ရရင်ဒါစဖတ်လို့ရတယ်ဒါစာမျက်နှာ93မှာစီမင်းများဆိုတာခုနပြောင်းလဲပုံနဲ့ပတ်သက်ပြီးတော့လူဒရာစာအုပ်ကစီမင်းနေပြောပြတာ။ဒါဘယ်လိုပြောတာလဲဆိုတော့ငူရင်းကတတ်ထုရှိတယ်တဲ့။သူ့နာမှာတိဆက်တဲ့ခါမှာတဲ့။ရှင်းမှပြောပြတာ။ဒီဆောင်းတဆောင်းငင်ကရေရှာအာကိုပြောင်းတယ်။ပြီးလို့ရှိရင်ဒီတိကပျောက်သွားတယ်။အဲ့ဒါကိုပြောတာတတ္ထုပိတာဒီနာမှာတိတမေတိလောဘောသတိကြောင့်ဆိုတာဒီမှာတိဆက်လိုက်တာလေနောက်ကတိရှိမှာပေါ့ဆိုလိုတာကယောတို့နာတို့သူ့တို့ဆက်တဲ့အခါမှာဒီဥကနေအာဟုမပြောင်းဘူးဒီတချောင်းညာနေရေချဖို့ပြောင်းတာဒီနေရာလေးပဲပထမနေရာလေးမှာပဲဒါကိုပြောတာသူကနောက်ကတိဆက်တဲ့အခါလို့ပြောတာတိကြောင့်တတ္ထုပိတုပေါ့နော်အခုကတတ္ထုနဲ့ပိတုကတူတယ်တတ္ထုရဲ့ဥကားတဲ့နော်ရေရှာကိုပြောင်းတယ်အာကိုပြောင်းတယ်ပြီးတော့တိကသူကပျောက်သွားတယ်တခါတခါကျရင်တိကတိကို၌ကပုရိသောမှာဆိုရင်အောကိုပြောင်းတယ်လေတိကို၌ကစိတ်တန်မှာဆိုလို့ရှိရင်အံကိုပြောင်းတယ်အခုတိကဘာမှမပြောင်းတိပါတယ်ဒုသောသူကပျောက်သွားတယ်ဒီတိဆက်လိုက်တဲ့အတွက်ကြောင့်ရှေ့ကဥကအာကိုပြောင်းတယ်လို့ပြောတာဒါကိုပဲသူကပါဠိလိုရေးတဲ့အခါကျတော့တတုပိတာဒီနာမှာတိတမိန်တိလောဘောသအတိပယ်ကတော့ဒီအရမ်းပဲအဲ့ဒီတိုင်းပဲရှေ့မှာအပြောင်းလဲတဲ့အပြောင်းလဲတွေကဒီ rule တွေပေါ်မှာအရှေ့ပြုတ်ပြီးတော့ပြောင်းလဲတာဒါ rule number တွေပေါ့နော် rule နဲ့ပတ်သက်တဲ့စီမင်းတွေစာပိုက်တွေပေါ့နာတတုနောဆိုလို့ရှင်ဇာလတော်တတ္တနောဟာရှေ့မှာလည်းပါပဲဇာလပေါ့ဒါတော့သင်္ကေတလေးပြီးခဲ့တဲ့ဘက်ကပြောခဲ့တယ်တတ္ထုဆိုရင်ဒါလပါအဲတတ္ထုတချောင်းငင်ဆုံးတဲ့စလုံးရဲ့နောက်မှာအဲတဆက်မယ်ဆိုရင်အဲ့တကနောကိုပြောင်းနိုင်တယ်ဆိုတာတတ္ထုနောဖျားဤမြတ်တုနောဆောင်တတ်သူဤပေါ့နော်အဲတမာကနေနာကိုပြောင်းတတ်တယ်ဆိုရင်အဲတမာကနေမှအဲတမာဝိပတ်နဲ့နာဝိပတ်ပေါ့နော်နာရဲ့ပြောင်းလဲပုံအတိုင်းပဲတမာဝိပတ်ကိုပြောင်းလဲလို့ရတယ်တမာကိုနာလို့သဘောထားပြီးတော့တမာနဲ့နာနဲ့ကတူတယ်လို့ပြောတာတန်ဖိုးတူတယ်ပေါ့တခါတခါကျရင်ပြောင်းလဲပုံအဲနာဝိပတ်အဲနာဝိပတ်ကြောင့်နာဝိပတ်ကိုအာပြုဆိုလို့ရှိရင်နာဝိပတ်ကနေမှရေရှာပြောင်းလဲဆိုရင်တမာကိုနာပုံစံလုပ်လိုက်ပြီးတော့နာကိုထပ်ပြီးတော့ပြောင်းလိုက်မယ်ဆိုရင်နာကို
ပြောင်းတဲ့ပုံစံတိုင်းတမာကိုလည်း live ပြောင်းလို့ရတယ်လို့ပြောတာ။ဒါရှိမှပြောင်းလဲတဲ့ပုံစံပါပြီးသားမှာ။အဒီမှာသူက56မှာရှိတာ။နာအာတဲ့နော်။ခုနတထာရမှာဆိုရင်သူကလည်းရှိတာ။တထာရမှာဆိုရင်တထုရှိတယ်။ဖျားပေါ့နော်။အာနောက်ကနာဆက်တယ်ဆိုဖျားအဖြစ်ဖျားနှင်းအဲ့ဒီခါမှာဆိုရင်ဒီဥကနေမှာရေးချနေရာကောက်ကိုပြောတော့တထာရနာနေမှာအာကိုပြောတော့တထာရအဲ့လိုဖြစ်မှာအဲနာကနေမှာအာကိုပြောတယ်လို့ပဲအာတမာဝိပတ်ကိုနာဝိပတ်လို့မှတ်လိုက်ပြီးတော့နာဝိပတ်လို့ပဲပြောလို့ရတယ်ဆိုရင်နာကိုအာပြောလို့ရတယ်တမာကိုလည်းဒါအာပြောလို့ရတယ်ဆိုရင်အဓိပ္ပာယ်တက်ရောက်သွားတာအရှိမပြောင်းလဲပုံတွေဟာဒီတုတ်ဆင် rule တွေကပြောင်းလဲခဲ့တာဘာသာစကားကအဲ့ပုံစံရှိတဲ့အတွက်ကြောင့်အဲ့လိုရှိပါတယ်လို့နောက်ကမှတ်တမ်းတင်တဲ့သဘောပါပဲဒါကိုတုတ်ဆင်လို့ခေါ်တာဒီစာပယ်လေးကတော့ခုနကနေဟိုတခြားငင်ကနေရေးချတဲ့ရာောက်ကိုပြောင်းသွားဒါကိုအာရပြုတယ်လို့ပြောတာပေါ့နော်။ဂရမအသုံးလုံးနဲ့ဖတ်တဲ့အခါကျတော့အာရပြု။အာရပြုတော့ကဝိပတ်တွေကတိရောအံရောနဲ့ရှိတာ။အဲ့တော့တိရောအံရောနဲ့ရှိတဲ့အခါကျတော့နာရဲတဲ့နာဟိတဏ္ဏမှာနာဆိုတဲ့ဟာဆက်မယ်။အဲနာဆိုတဲ့ဟာဆက်မယ်ဆိုလို့ရှိရင်တဲ့နာငါနှလုံးပေါ့နော်။စတ္တိနာရဲ့စရုပ်တိနာရဲ့ရှိတာ။အာတို့အာလို့ဘာသာပြန်တာတို့ဤလို့ဘာသာပြန်တာရှိတာအဲ့ဒီ၃မျိုးဆိုလို့ရှိရင်နောက်ကအဲ့ဒီ၃မျိုးကနာကတစ်ခုနံက2ခုပေါ့ပေါင်းလိုက်လို့ရှိရင်၃မျိုးပေါ့အဲ့ဒီတခြားငင်ကအာရကိုပြောင်းတာတခါတည်းရန်ပေါ့မပြောင်းတာလည်းရှိတယ်ပြောင်းတာလည်းရှိတယ်နော်အာနောက်တော့ကတာရှိမယ်တိရှိမယ်ပေါ့ဥမာပထမဦးဆုံးကတတ်ထာဖျားတီးပေါ့နော်တတ်ထာတာဖျားတီးမရဘူးပထမဦးဆုံးကတတ်ထာပဲရှိတယ်အာရမပြောင်းတာကလည်းအာရမပြောင်းဘူးတတ်ထုတတ်ထုနော်တတ်ထုတအဲ့လိုရှိတဲ့အခါဆိုတော့အာရမပြောင်းတာနှလုံးဆိုတော့စတ္တိနဲ့စတုတ်တီပေါ့တိရဆိုပေါင်းလိုက်ရင်3ခုအဲ့ဒီ3ခုကြတော့အာရမပြောင်းဘူးတယ်နော်အာရပြောင်းတဲ့ပုံစံမပါဘူးဒါကြောင့်လို့သူကရေးထားတယ်3ကြောင့်ဝိကဆာ3ဆိုတာကဝိပတ်3မျိုးနာရဲ့နာနှလုံးရဲ့အဲသူကျတော့ဝိကဆိုတာကတခါတည်ရန်လို့ဘာသာပြန်တယ်နော်ဝိကတခါတည်ရန်ပေါ့အဓိပ္ပာယ်ကြောင်းတဲ့ခါလေးရှိတယ်မကြောင်းတဲ့ခါလေးရှိတယ်နှစ်မျိုးပါနိုင်တယ်ပေါ့အဲသုံးကြောင်းလက်ဆိုတာကလက်ကျတော့ပတ်လက်နေတယ်မပါဘူးလို့ပြောတာဒီသုံးမျိုးကြောင်းတော့အာရမပြောင်းဘူးနာအဲသုံးမျိုးကဘာလဲဆိုတော့တရယ်တိရယ်ကြံတဲ့ဟာတွေကြောင်းဆိုလို့ရှိရင်တော့အာရတွေအာရကိုပြောင်းနေအာရကိုအများအားပြောင်းတာဥကနေအာရပြောင်းလို့ဒီဒီဒီအုပ်စုမှာဥကနေအာရပြောင်းတာတခြားငင်ကအာရပြောင်းတာအရေးကြီးတာပေါ့သူကအများသောအားဖြင့်ပြောင်းတာပေါ့အဲ့ဒီဘောကသူကခုနခိုင်းပြေးပုံစံလေးကြည့်ပြီးတော့မှတ်လို့လွယ်အောင်စဉ်းစားပေးတာပါစာသင်သားတွေမှတ်လို့လွယ်အောင်ဘယ်ဟာဆိုရင်ပြောင်းတယ်ဘယ်ဟာဆိုရင်ပြောင်းလို့ပြောတာအစ်စ်ပြောတာမဟုတ်ခုနခိုင်းပြေးတဲ့ပုံစံလေးကြည့်ပြီးတော့comparison လုပ်ရတာပေါ့နော် compare လုပ်ပြီးတော့ဟာဘယ်လိုဘယ်လိုမှတ်ရမယ်ဆိုတာလေးကိုသူကရှင်းပြတယ်နောက်တစ်ခုကပိတာပေါ့နော်ပိတုငူရင်းစလုံးကပိတုအဖေအဖေလို့တယ်ဗျာအဖပိတုအဖေအဖအဲဒီမှာလဲအာပိတုကနော်တတ်ထုနဲ့အတူတူပဲနော်ကွဲတာလေးတော့ရှိတယ်ကွဲတာလေးကဘာလဲဆိုတော့ဒီမှာရုပ်ပြောင်းလဲပုံမှာနော်ဒီမှာကြော်ဖတ်လိုက်လို့ရှိရင်ထူဤနော်ကြံအားလုံးတတ်ထုနဲ့တူဤနော်တတ်ထုကိုတိလို့ရှိရင်ပိတုကိုလည်းတိပြီးသားပဲပုံမှာတတ်ထုနော်တတ်ထုတ်သားဆိုတာရှိရတယ်ဒီမှာလဲပိတုနော်ပိတုတ်သားနော်ပိတုပိတုနာပိတုတ္တ။နာဟောမတ္ထာဆိုတာရှိတယ်ဒီမှာပိတာဆိုတာရှိတယ်။
အာရပြောင်းတာရှိတယ်မပြောင်းတာရှိတယ်လို့ပြောတာမပြောင်းတဲ့ပုံစံနေမှာဆိုရင်လုံးဝရှုပ်စွတ်တူတယ်ဒါပြောင်းတဲ့ခါမှာဒါနည်းနည်းလေး꿰တာဘာ꿰တာလဲဆိုတော့ရုပ်ပြောင်းတဲ့ပုံမှာ p2e ဥမာပြောင်းလာတော့အာရဤအာဒီအတူပြောင်းယုံတာသူဤဥမာတထာရကိုတွားကြည့်လိုက်ရင်နော်ရေးချရာကောက်ရေးချရာကောက်တွေပဲရှိဘာဥကနေမှာအာရပြောင်းလာဒီမှာပြောထားတယ်ဥကနေတချောင်းရင်ကနေအာပြောင်းနိုင်တယ်တချောင်းရင်ကနေအကိုပြောင်းနိုင်တယ်တချောင်းရင်ကနေအာရကိုပြောင်းနိုင်ရေးချတဲ့ရာကောက်ဒီမှာရာကောက်ပါပြီဆိုရင်များသောအားဖြင့်ရေးချရာကောက်ပဲဒီမှာရေးချရာကောက်တထာရောဒီမှာရေးချရာကောက်တထာရောဒီမှာတထာရီရေးချရာကောက်ပဲတထာရံရေးချရာကောက်တထာရံတထာတထုကနေမှတထာရကိုပြောင်းနိုင်ရေးချရာကောက်ဒီမှာတထာရရေးချရာကောက်တထာရာရေးဆရာကောက်ပဲတထာရာရေးဆရာကောက်တထာရီသူ့မှာလည်းပဲတထာရာရေးဆရာကောက်ဒီမှာတော့သူကတထာရာကိုပြောင်းတယ်ပြီးတော့မှအောက်ကိုပြောင်းတယ်တထရီဒီတထာရီကိုင်းမှာဒီတထုမှာပုံစံမှာဆိုရင်တချောင်းငင်ကနေရေးဆရာကောက်ပြောင်းတဲ့ခါမှာဒီရေးဆလေးကအတန်အတူအောက်ကိုပြန်ပြောင်းတာတဏျာလည်းပဲပါတထရီတဏျာပဲတထုသမေတထုမိတထရိဉာဏ်နာရီကမပြောင်းအခုပိတုမှာကြတော့ရေးချက်ရာကောပြောင်းပေမဲ့အာလုံးကအာလုံးပုံစံမှာပုံစံအာလုံးမှာဒီရေးချက်လေးရအောက်ပြန်ပြောင်းသွားတယ်ဒါကြောင့်မို့သူကရာကောရဲ့ရှေ့မှာအတန်အရှင်နဲ့မလို့အတူနဲ့ပဲနေလိမ့်မယ်ဒီမှာဒါကြောင့်ဒီပုံစံမှာဆိုလုံးဝတူနေလိမ့်မယ်ဗောတထုသမေတထုမိတထရိပိတုသမေဝမတထုလေဒီမှာပိတုကအဖအဖေတထုကဖယားဒါမူရင်းစလုံးကတထုပဲတထုရဲ့နာမှာသမေဆက်တော့တထုသမေဗောပိတုရဲ့နာမှာသမေဆက်တော့ပိတုသမေသမေကနေမိပြောင်းတော့ပိတုမိဗောတထုသမိန်တထုမိဖရား၌ပိတုသမိန်ပိတုမိအဖ၌ဟိုမှာတထရိရှိတယ်ဥပနဲ့အာရပြောင်းတယ်အာကနေမှာအပြောင်းတော့တထရိပေါ့ဒီမှာလည်းပိတရိပဲဘာလို့လဲဆိုတော့ဒီမှာအာရကနေအပြောင်းတဲ့ပုံစံဖြစ်နေတာဟုတ်တထုမှာလည်းပဲအဲ့တဏျာပဲသူကပြောင်းတာအဲ့တော့ဒီနေရာမှာရှိတဲ့စလုံးကတထုနဲ့အကုန်တူတယ်ပိတုသမိန်ပိတုမိပိတရိအဲကျန်တဲ့နေရာမှာကျတော့အကုန်လုံးနိဗ္ဗာန်တူတယ်ဘယ်မှာတော့ क्वे လဲဆိုရင်တချောင်းငင်ကနေအာရပြောင်းတဲ့ခါမှာအာရတိုင်းဒီရေချအတန်အတူကိုပြောင်းသွားတယ်အဲဒီမှာကြည့်လိုက်ပိတရပုံမှာကတတ်ထာရရှိတယ်တတ်ထာရံဒီမှာပိတရံပိတာရံမဟုတ်ဘူးပိတရံပြောင်းတာကတော့အာရပဲပြောင်းတယ်အာရကိုပြောင်းပြီးမှအာကနေမှအကိုပြန်ပြောင်းတယ်အဲ့ဒီမှာရေးချရာကောင်းရဲ့ရှိမှာရေးချမရှိဘူးအတန်အတူပဲပိတရဒီမှာပိတရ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 ဒါပဲကွာဉာဏ်တရားတတ်ထုနဲ့အတူတူပဲအဲလိုက်ဆိုခြင်းပဲပိတာပိတရောပိတာပိတာပိတရောပိတာဘောပိတပိတာဘွန်တော်ပိတရောပိတာဘောပိတပိတာဘွန်တော်ပိတရောပိတာပိတရံပိတောပိတရေပိတာရောပိတရောပိတရေယတရားအောအောနော်စလုံးပေါင်းမှန်းညဇောကနေအောကိုပြောင်းပုံမှန်လေတထာရောတထာရေရှိပိတရာပိတောပိတရောပိတရီပိတရာပိတုနာပိတရေဟိပိတရေဘိပိတုဟိပိတုဘိပိတရာပိတုနာပိတရေဟိပိတရေဘိပိတုဟိပိတုဘိပိတုပိတုနောပိတုသာပိတရာနံပိတာနံပိတုနံပိတု
ပိတုနောပိတုတ္တပိတရာနံပိတာနံပိတုနံပိတုသမာပိတုမာပိတရာပိတုနာပိတရေဟိပိတရေဘိပိတုဟိပိတုဘိပိတုသမာပိတုမာပိတရာပိတုနာပိတရေဟိပိတရေဘိပိတုဟိပိတုဘိပိတုပိတုနောပိတုတာပိတရာနံပိတာနံပိတုနံပိတုပိတုနောပိတုတာပိတရာနံပိတာနံပိတုနံပိတုသမေပိတုမိပိတရိပိတရေတုပိတုသူပိတုသမေပိတုမိပိတရိပိတရေတုပိတုပိတုသူတခါပြန်စီရင်ပိတာပိတာပိတရောပိတာဘောပိတာပိတာဘွန်တော်ပိတရောပိတာပိတရာပိတောပိတရောပိတရီပိတရာပိတုနာပိတရီဟိပိတရီဘိပိတုဟိပိတုဘိပိတုပိတုနောပိတုတပိတရာနံပိတာနံပိတုနံပိတုတမာပိတုမာပိတရာပိတုနာပိတရီဟိပိတရီဘိပိတုဟိပိတုဘိပိတုပိတုနောပိတုတပိတရာနံပိတာနံပိတုနံပိတုသမေပိတုမိပိတရိပိတရေတုပိတုတုအာနပိတာအဖတိအဖေတိလို့ရတယ်ဗျာအဖေတိเจ้าနိုင်နေဤဆိုရင်ပိတာဝိဟာရေဝိဟာရတိပေါ့အဖေတိเจ้าနိုင်နေအဖေတိတော၌နေဤဆိုရင်ပိတာဝနေဝိဟာရတိပေါ့ဖေဒီဝနေတော၌ဝိဟရတိနေပိတာအဖေတိဣတရောအဖေရောတိပိတာအဖေရောတိဘောပိတာအိုအဖေဘွန်တော်ပိတရာအိုအဖေရောပိတရာအဖေကိုပိတုံအဖေကိုပိတရောပိတရိအဖေရောကိုပိတရာအဖေနဲ့ပိတုနာအဖေနဲ့ပိတရဟိပိတုဟိပိတုပြေအဖေရောနဲ့ပါပိတုပိတုနာပိတုတာအဖေအားပိတရနာပိတနာပိတုနာအဖေရောအာပိတုသမပိတုမပိတရာပိတုနာအဖေမှပိတရေဟိပိတရေဘိပိတုဟိပိတုဘိအဖေရောမှပိတုပိတုနာပိတုဒ္ဒအဖေအာအဖေဤပေါ့ပိတရနာပိတနာပိတုနာအဖေရောဤပိတုသမေပိတုမိပိတရိအဖေ၌ပိတရေသူပိတုသူအဖေရော၌ဟာဒီပိတာပိတုနဲ့သူရာလေစလုံးတော့ပိတုအဖာဘာတုအကိုညီအကိုလည်းရတယ်ညီလည်းရတယ်ဘာတုအကိုညီဘာတာဆိုအကိုဒီဘောဘာတာဘာတာအိုအကိုဘာတရံအကိုကိုဘာတုအကိုအားဘာတုတ်တအကိုအားဘာတုသမိန်အကိုနိုင်အဲ့လိုမျိုးရေးရမယ်ဒီဘာတုကဒီပိတုနဲ့တူတယ်တော်တော်များများဒီတတ်ထူးနဲ့တူပါတယ်ဒါလည်းသူကအာရပြုတဲ့ပုံစံမှာဆိုရင်တော့ရေးချနဲ့မနေဘူးအတန်အတုံနဲ့နေတယ်မာပိတရိနော်ဒီမှာပိတရေဟိပိတရေဟိဆိုရင်ဘန္တရေဟိပေါ့ဘာတာရေဟိလို့ရေးလို့မရဘူးဘာတရေဟိဘာတရဏံအကိုရောဤပေါ့ဘာတရဏံသာမာတုကြတော့တမက်လို့ဒီပြန်သာမာတုသာမာတုကတမက်သာမာတုတမက်ဒီသာမာတရိတမက်နိုင်သာမာတုတ်တတမက်အာတော့သာမာတုတမက်အာသာမာတရံတမက်ကိုသာမာတုံတမက်ကိုအစီမြင်နဲ့မှာပါလေပိတာရိနမာတိမိခုနကပြန်တိမတပါသောဝိပတ်ကြောင့်ပိတုစသည်တို့အာရိုက်အာဒီအတုပြောင်းသည်အာရပြုလိုက်မယ်တဲ့နော်တခြားဝင်ကနေရေးချရာကောက်ပြောင်းတဲ့ခါမှာအဲ့ဒီရေးချသည်အဟုပဲပြောင်းသွားတယ်တဲ့အဲ့ဒီသဘောလေးကိုပြောတဲ့ဗြဟ္မာစီမြင်တုတ်စင်လို့ခေါ်တယ်ပိတာရိနမာတိမိ
နော်မာတုကိုသွားတယ်စာမျက်နှာ65မာတုကလည်းတတ်ထာဒီကိုင်းပဲနော်ကြောင်းလဲပုံတူလို့သို့တော်လိန်အားဖြင့်တော့သူကအဋ္ဌိလိန်နေနော်ရှေးကတတ်ထာရဲ့တိတာရဲ့ကပုံလိန်ပုံလိန်တထသတ္ထုနဲ့ပိတုကပုံလိသတ္ထုနဲ့တူတဲ့ဟာပိတုနဲ့တူတဲ့ဟာလည်းပုံလိပဲပေါ့အခုမာတုပိတုကအဖေမာတုကအမေတော်တော်များများတော့တူပါတယ်သို့တော့ကွဲလွဲတာလည်းရှိတာပေါ့အဋ္ဌိလိန်ပေါ့ဥက္ကရဏ္ဍတူနဲ့တူတဲ့စလုံးနေမာတုအမေပေါ့နော်တခြားငယ်ဆုံးတာပဲဥက္ကရဏ္ဍလိန်အပြင်အဋ္ဌိလိန်အဲ့တော့အဘိဓမ္မာမာတုလို့ရိုက်ထည့်လိုက်ရင်သူကနောက်ကမာတုရဲ့နောက်ကထီဆိုပြီးတော့ရေးပြလိုက်အဲတချို့ကမှဆိုလို့ကျွန်တော်ဤအဋ္ဌိလိန်ပေါ့အဲကာရဏ္ဍပြောတော့ကစလုံးမှာကတခြားငင်ဆုံးတော့အဲ့ဒါဆိုဥက္ကရဏ္ဍပြီးတော့မှနောက်ကအမေအဲ့လိုမျိုးရေးပြတယ်အမေလို့တည်းပဲရမာတုအမေအဲမူရင်းစလုံးကမာတုပဲဒီမှာတိဆက်ထားမယ်ဒီမှာရောဆက်ထားမယ်အဲ့လိုပဲတွေးရမှာဒီနေရာမှာမာတာရှိတယ်သူ့ရဲ့မူရင်းစလုံးကမာတုတိကအာဆက်ထားမာတုတိပဲအမေတီလို့ဘာသာပြန်တယ်အဲဆိုဘယ်လိုဖြစ်မလဲဆိုခုနကသူကတတ်ထားနေတူပါဥကနေအာပြောင်းမယ်တိရပြောက်ွယ်သွားမယ်မတူတာလေးတော့ပါအောင်အာမတူရာကမာတုယာကိုမာပိတုပိတုနောပိတုတ္တမာတုယာမတူမာတုယာမာတုယာငါပိတုတမေပိတုမိပိတရိပိတုတမေပိတုမိပိတရိမာတုတမေမာတုမိမာတရိဓာတုရဲမတူရာကပိုလာတာပေါ့နော်မာတုယာမာတုယံပိတရေဟိဟိုရှေ့မှာပိတရေဟိပိတရေဘိပိတုဟိပိတုဘိဒီမှာမာတရေဟိမာတရေဘိမာတုဟိမာတုဘိတူတယ်မာတရဏံမာတဏံမာတုဏမာတရေဟိမာတရေမာတုဟိမာတုဘိဒါတူတယ်မာတရဏံမာတဏံမာတုဏဟောပိတရဏံပိတဏံပိတုဏရှေ့မှာအတူတူပဲသူရှင်းကြည့်လိုက်ပါဦးနော်အပိတရဏံပိတဏံပိတုဏံမာမာတရဏံမာတဏံမာတုဏံအတူတူပဲမာတရေဘိမာတုဟိမာတုဘိအတူတူပဲဒီဘက်လိုင်းကအတူတယ်လို့ပြောလို့ရတယ်ဒီဘက်ကော်လံကဒီဘက်ကော်လံကအနေကိန်းဘက်မှာသူကဒီဒီကနေစရတယ်ခင်ဗျ1 2 3 4 5အဲ့ဒီမှာသူကပုံစံတိုးလာတာပေါ့ဒီမှာနာလေမာတုယာဒါနာပေါ့အဲ့ဒီမှာနာဆက်တာအဲ့ဒီမှာနာဆက်တာဒီမှာတဆက်တာမာတုနဲ့နာဒီမှာသမာဆက်တာဒီမှာတဆက်တယ်ဒီမှာတမိန်ဆက်တယ်မာတုတမိန်ဒါကပိတုနဲ့မတူတဲ့ဟာပူလာတဲ့ဟာဇန္နာကပိတုနဲ့တူတယ်အဲမာတုရဲ့နောက်မှာနာဆက်တဲ့အခါမာတုရဲ့နောက်မှာတဆက်တဲ့အခါမာတုရဲ့နောက်မှာတမဆက်တဲ့အခါမာတုရဲ့နောက်မှာတဆက်တဲ့ကမာတုရဲ့နောက်မှာတမိန်ဆက်တဲ့ကနာတတမတတမိန်ကဘယ်ဟုပြောင်းလဲဆိုရာဟုပြောင်းသွားမာတုရာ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 ဘာသာပြန်ရင်တော့ဘာဆက်တာလဲဆိုတာကြည့်ပြရမှာပေါ့နော်အဲ့ဒါက sentence နဲ့ရောက်သွားတဲ့အခါမှာဘာဖြစ်နိုင်လဲဆိုတာပေါ်လွင်ပါတယ်ဒီစလုံးတစ်လုံးနဲ့ရေးပြရင်တော့ဒါဟိုငါးမျိုးလုံးဖြစ်နိုင်တာပေါ့နော်မာတုယာဒါနာကနေပြောင်းလာတဲ့ယာလို့ယူဆမယ်ဆိုရင်အမေနှစ်ဒ
မာတုယအမေအတကနေပြောင်းလာတဲ့ယူဆတာမာတုယတမကနေပြောင်းလာတယ်ဆိုရင်အမေမှမာတုယဒီတကနေပြောင်းလာဆိုအမေဤမာတုယတမိန်ကနေယာပြောင်းလာဆိုအမေ၌မာတုကအမေယာကနာကပြောင်းလာဆိုတော့ဖြင့်မာတုကအမေယာကတကပြောင်းလာတယ်ဆိုတော့အာပေါ့နော်မာတုကအမေယာကမှမာတုကအမေယာကဤမာတုကအမေယာက၌မာတုယအမေ၌အဲ့ဒီအပြင်တမိန်ကနေတော့ယံပြောင်းလာလဲရှိတယ်အဲ့ဒါကျတော့မာတုယံအမေ၌အဲဒီမှာရတာစီမြင်းများပါနော်ပတော်ယာရယ်နော်အဲသူ့ကိုပနောက်ကဆိုတာပဆိုတာဟိုပြီးကြတဲ့ဘက်ကပြောကအဋ္ဌိလေစကလုံးတွေကိုပလို့ခေါ်တယ်။အခုမာတုကဗာလိန်နဲ့ဆိုရင်အဋ္ဌိလေ။အဋ္ဌိလေ။အဋ္ဌိလေရဲ့နောက်မှာနာတို့တမာတို့တမိန်တို့နော်။တဆိုတာကနာစတုတ်ဒီရောစတ်ဒီရောပေါ့နော်။အာလို့ဘာသာပြန်တဲ့တရောဣလို့ဘာသာပြန်တဲ့တရော။ဘယ်ကိုပြောင်းလဲဆိုရာကိုပြောင်းတယ်။နာကနေရာပြောင်း၊တကနေရာပြောင်း၊တမာကနေရာပြောင်း၊တမိန်ကနေရာပြောင်းနောက်ကဂါပတသမေယံဝါဂါပနောက်ကဆိုဂပအဋ္ဌိလင်းစလုံးမယ်အာဆုံးတဲ့စလုံးကဂပေါ့ဥဥဣဆုံးတဲ့စလုံးပတယ်အဲဂါပအဋ္ဌိလင်းစလုံးရဲ့နောက်မှာသမေရှိတယ်ဆိုရင်အဲ့ဒီသမေကယံပြောင်းတယ်ဒါစီးမြင်းနေပဲတုတ်စင်နေပဲအဲ့ဒီပုံစံအတိုင်းအဲပြောင်းလဲတာတနည်းပြောမယ်ဆိုရင်ဘာသာစကားမှာဒီတိုင်းရှိတယ်အဲ့ဒါကိုဘလိုဘလိုတိရောက်ထားပါလဲဆိုပြီးတော့အလားစကားတိဆောက်ပုံကိုတရားရေးထားတာ။အဲဒီစကလုံးကိုလေ့လာတဲ့အခါမှာဒီခိုင်းကိုလေ့လာတဲ့အခါမှာဒီပုံစံလေးတွေရောမှတ်မိအောင်နှုတ်တဲ့အောင်ဖတ်ထားတာ။ပြီးတော့မှဒါဒီအားလုံးရဲ့မူရင်းကဘာလဲဆိုရင်မာတု။မာတုနဲ့တိနဲ့ပေါင်းရင်ဒီနေရာမှာမာတာဖြစ်တယ်။မာတုနဲ့ယောနဲ့ပေါင်းတော့မာတရော။ဒါဆိုလို့ရှိရင်မှတ်လို့ရအောင်မူရင်းကမာတု။ဟမ်။ပြီးလို့ရှိရင်အာရကိုပြောင်းမယ်ပေါ့နော်။အာရကနေမှအရဖြစ်မယ်ပေါ့။မန္တရဖြစ်သွားမယ်ပြီးတော့မှဒါမာတုကနေမှမန္တရဖြစ်တာဒါဆိုရင်တဝေထိုးနဲ့ရေးစားကယောကပြောင်းလာတာဖြစ်ဒီမှာတော့မာတုဥကနေအာပြောင်းနေတိရပြောက်သွားတယ်ဒီလိုမျိုးစဉ်းစားတတ်မယ်ဆိုလို့ရှိရင်စဉ်းစားလို့ရမယ်ဆိုရင်ဒါစာထလို့အဆင်ပြေတယ်လိုက်ဆိုကြအောင်မာတာမန္တရောမာတာမန္တရောမတိမာတမာတာဘောတိယောမာတရောဘောတိမာတမာတာဘောတိယောမာတရောမာတရံမာတုမာတရောမာတရေမာတရံမာတုမာတရောမာတရီမာတကမာတုယမာတရေဟိမာတရေဘိမာတုဟိမာတုဘိမာတရာမာတုယာမာတရိဟိမာတရိဘိမာတုဟိမာတုဘိမာတုမာတုတမာတုယာမာတရနာမာတနာမာတုနံမာတုမာတုတမာတုယာမာတရနာမာတနာမာတုနံမာတကမာတုယာမာတရေဟိမာတရိဘိမာတုဟိမာတုဘိမာတရာမာတုယာမာတရိဟိမာတရိဘိမာတုဟိမာတုဘိမာတုမာတုတမာတုယမာတရနာမာတနာမာတုနံမာတုမာတုတမာတုယမာတရနာမာတနာမာတုနံမာတရိမာတုမာတုမိမာတရမာတုသမိမာတုမိမာတရိမာတုယမာတုယမာတရေတုမာတုတုမာတုတမေမာတုမီမာတရိမာတုယာမာတုယံမာတရိတုမာတုတုအပြန်ဆိုကြည့်မာတာမာတရောဘောဓိမာတမာတာဘောဓိယောမာတရောမာတရံမာတုံမာတရောမာတရိမာတရာမာတုယာမာတရိဟိမာတရိဘိ
matu hi matu bi matu matauta matu ya matarana matana matuna matara matu ya matari hi matari bi matu hi matu bi matu matauta matu ya matarana matana matuna matu tame matu mi matari matu ya matu ya matari tu matu tu အာဒီမှာနတ်တုဆိုတဲ့စလုံးလေးရမြေးပေါ့နော် grandson granddaughter နှစ်မျိုးလုံးရရင်အပြီးဒါမှကြည့်လိုက်အဲ့တော့နတ်တုမြေးမိန်းကလေးအားလည်းပါခဲ့တယ်ရှေ့မှာလည်းတတ်ထုနဲ့တူတယ်ဆိုတဲ့နေရာမှာနတ်တုမြေအဲဒီမှာလဲနတ်တုဒီမှာလဲမြေဆိုပါတယ်ဒါ grandson နတ်တုမြေဒါတတ်ထုနဲ့တူရဲပေါ့နော်ဒါကပိတုမာတာမာတာအဲ့အောက်မှာလဲနတ်တုမြေအဲဝါဒီမှာရေးထားမြေမိမဟောဆိုတာဒါပါဠိတရားတွေမှာတွေ့တတ်တဲ့စကားအသုံးလုံးမှာနာမြေမိန်ကလေး granddaughter အဓိပ္ပာယ်ရတဲ့နတ်တုကိုနော်ခိုင်းစင်တဲ့အခါမှာဒီပုံစံတိုင်းကြွားတဲ့အခါမှာခုနပြောခဲ့တယ်ဒီမှာတတ္ထာရနဲ့တတ္ထာနဲ့တတ္ထုနဲ့ပြီးသူဘာကွာလဲဆိုရင်အာရပြောင်းတယ်ရေရှာနဲ့ရကောက်ပြောင်းတယ်တထာဆိုလို့ရှိရင်တထာကပိတာဆိုလို့ရှိရင်ဒီအာကနေအပြောင်းတော့ပိတရပဲရှိရတယ်ရေရှာမရှိရအောင်အဲ့လိုပြောတာဒီမာတုကလည်းမာတရမဟုတ်ဘူးကွာဒီမှာကြည့်လိုက်မာတရံမဲ့တာဝန်ပူရေရှာမပါဘူးရကောက်ရှိမှရေရှာမရှိမာတရံမာတရနော်ဒါလည်းမာတရအလုံးမာတရမာတရီပေါ့ရေချာကနေအဟုပြောင်းတယ်အခုဒီမြေမိန်ကလေးနတ်တုချင်းအတူတူပဲနတ်တုဒီကနတထာနဲ့တူတယ်ဆိုရင်တထာရန်နော်ဖျားကိုဆိုတဲ့အတိုင်းနတ်တာရန်မြေယောက်ျားကိုအဲမြေမိန်ကလေးကိုဆိုရင်လဲတဲ့အဲဒီတိုင်းပဲတဲ့နော်ဒီအာရကိုအာရကနေအဟုပြောင်းစီအောင်လို့တတ်ထာနဲ့ဆွဆွတူတယ်ဒါလို့ပြောရမှာဒါပေမဲ့ तू ကအဲ့ဒီလိန်ဖြစ်တဲ့အတွက်ကြောင့်ဒီထဲမှာလာထည့်ထားတာအဲ့တော့နတ်တုဒီနတ်တုဆိုတဲ့ပါဠိစလုံးဒီတတ်ထာနဲ့တတ်ထုနဲ့လုံးဝဆွဆွတူတယ်ဒါလို့မှတ်ထားလို့ရတယ်ပြီးရင်အဲ့ဒီနတ်တုကိုမြေးလို့ဘာသာပြန်တယ်အဲ့တော့မိန်းမလည်းရတယ်ယောက်ျားလည်းရတယ်မြေးမိန်းကလေးလည်းအဲနတ်တာပဲနတ်တုပဲမြေးယောက်ျားလည်းနတ်တာနတ်တုပဲအဲ့တော့နတ်တာမြေဒီယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်နတ်တာပဲရေးရမယ်အဲနတ်တာဝတ္တတိကေဟိဒီမာတာပိတုဟိတတ်တိန်ပေါ့မြေဒီမိဘတို့နဲ့အတူတူအိမ်မှာနေဤပေါ့အဲဆိုအဲမြေဒီဆိုတာ
မိမလည်းမိန်းကလေးလည်းရနိုင်တယ်ယောက်ျားလေးလည်းရနိုင်တယ်အဲပုံစံမပြောင်းဘူးပေါ့ဒါပေမဲ့ဂိုင်းအားဖြင့်တော့ဂိုင်းအားဖြင့်တူတယ်လိန်အားဖြင့်တော့မတူဘူးပေါ့မာတုကဒီလိန်အားဖြင့်ဆိုရင်အဲ့ဒီလိန်လို့ပြောမှာပေါ့သို့တော်ပုံစံအားဖြင့်တော့တူနေတာပဲဒီနေ့ဒီမှာပဲရထားတယ်